မနက်ခင်းအိယာနိုးတဲ့အခါဒါမှမဟုတ်တနေ့တားရဲ့ပင်ပန်းနွမ်းနယ်မှုတွေအပြီးညဘက်အိမ်ပြန်ရောက်တဲ့အခါမှန်ရှိမှရမ်းပြီးကိုမျက်နှာကိုပြန်ငေးကြည့်မိတဲ့အချိန်ပေါင်းဘယ်နှခါရှိခဲ့ပြီလဲလူအများစုကမျက်လုံးတွေကဝမ်းနည်းမှုကိုကြည့်ကြတယ်နှကန်းအစုံရဲ့ဟန်ဆောင်ပြုံးတွေကိုသတိထားမိကြတယ်ဒါမှမဟုတ်ပါးပြင်ပေါ်ကအရေးကြောင်းတွေကိုကြည့်ပြီးအသက်အရွယ်ကိုနှမျောတတ်ကြပါတယ်ဒါပေမဲ့တင့်မျက်လုံးနှလုံးရဲ့အထက်မှာကဘာဦးကလေးကတိတ်ဆိတ်စွာအကာအကွယ်ပေးရင်တင့်ဘဝရဲ့လျှို့ဝှက်ချက်ပေါင်းများစွာကိုတဲဆောင်ထားတဲ့မျက်ခုံးအစုံကိုရောတင်သေးချစိုက်ကြည့်ဖို့ပါသလားရှေးဟောင်းမနုဿဗေဒပညာရပ်တွေနဲ့မြမရိုးရာတာမုတ်တိကကျမ်းတွေရဲ့အဆိုအရမျက်ခုံးဆိုတာမျက်နာရဲ့စစ်သူကြီးဒါမှမဟုတ်ဘဝရဲ့မိတ်ဆွေအိမ်လို့ခေါ်ဆိုကြပါတယ်မျက်ခုံးဟာတင့်ရဲ့ဇေယျလက္ခဏာတွေမကဘဲတင့်ဘဝရဲ့အနာဂတ်တင့်ရဲ့စီးပွားဥစ္စာဒနာတင်ကြုံတွေ့ရမယ့်အခြေရေးနဲ့အသက်သက်တမ်းအထိမမြင်နိုင်တဲ့ကံကြမ္မာရဲ့မြေပုံတစ်ခုလိုညွန်ပြနေတာဖြစ်ပါတယ်အခုပဲတင့်ရဲ့လက်ချောင်းလေးတွေနဲ့တင့်မျက်ခုံးကိုညင်သာစွာထိတွေ့ကြည့်လိုက်ပါတင့်မျက်ခုံးကဘလို့ပုံစံမျိုးဖြစ်နေမလဲအမွှေးမြင်တွေကစိတ်သလားကျဲသလားဖြောင်းသလားဝိုင်းသလားတင့်မျက်ခုံးပုံစံကပြောပြနေတဲ့တင့်ဘဝရဲ့လျှို့ဝှက်စမ်းကြယ်တဲ့အနာဂတ်ခီးလမ်းကြောင်းကိုကျွန်တော်နဲ့အတူလုံးသားချင်းချိတ်ဆက်ပြီးနားဆင်ကြည့်လိုက်ကြအောင်ဗျာအပိုင်း1မျက်ခုံးနဲ့လူသားတို့ရဲ့စွမ်းရည်ရည်ဆက်ကျွန်တော်တို့လူခန္ဓာကိုယ်မှာဘယ်အရာမှအကြောင်းမဲ့ရှိမနေပါဘူးနက်ခတ်ပေရင်နဲ့မျက်နှာဖတ်ပညာရှုထောင့်ကနေကြည့်မယ်ဆိုရင်မျက်ခုံးဟာလူတစ်ယောက်ရဲ့ကြောက်ကစွမ်းအားအသေးစွမ်းအားနဲ့အုံနောက်အာယုံကြောတို့ရဲ့ဓာတ်ရိုက်ရောင်ပြန်ဟပ်မှုဖြစ်ပါတယ်အမွှေးမြင်ရဲ့စနစ်ကျပေါက်ရောက်မှုဟာသိရင်ထဲမှာရှိတဲ့စိတ်လိုင်းတွေရဲ့အတက်ကြကိုပေါ်ပြနေတာပါဒါကြောင့်မို့ရှေးလူကြီးတွေကမျက်ခုံးကိုကြည့်ရင်လူစိတ်ကိုသိနိုင်တယ်လို့ပြောခဲ့ကြတာဖြစ်ပါတယ်မျက်ခုံးပုံစံဟာအသက်32နှစ်ကနေ34နှစ်အထိခံစားရမယ့်ဘဝရဲ့ကံကြမ္မာအချိုးအကွေ့ကိုအပြင်းထန်ဆုံးစိုးမိုးထားသလိုအသက်ကြီးပိုင်းအထိသင်ဟာဒီကြံရမလားပါဝင်ခြင်းရဲ့ချစ်ခင်မှုကိုရရှိမလားဆိုတဲ့အနာဂတ်ကိုလည်းတိတ်တဆိတ်သတ်မှတ်ပေးထားပါတယ်အခုကျွန်တော်ပြောပြမယ့်မျက်ခုံးပုံစံလျှို့ဝှက်ချက်တွေကိုသင်ကိုယ်ပိုင်ပုံစံနဲ့ဖြစ်စေသင်ဘေးနာကချစ်ရသူတွေရဲ့ပုံစံနဲ့ဖြစ်စေတိုက်ဆိုင်စစ်ဆေးကြည့်လိုက်ပါပိုင်း2မျက်ခုံးပုံစံအလိုက်ဘဝအနာဂတ်စမ်းစစ်ချက်မျက်ခုံးတန်းသို့မဟုတ်မျက်ခုံးဖြောင့်ဆင်းသောပုံစံမှန်ထဲမှာကြည့်လိုက်တဲ့အခါသင်မျက်ခုံးဟာကိုယ်ညင်မှုမရှိဘဲဘေးတိုက်အတိုင်းဖြောင့်ဆင်းပြီးတန်းနေတဲ့ပုံစံမျိုးဖြစ်နေပါသလားဒီလိုမျက်ခုံးမျိုးကိုပိုင်ဆိုင်ထားတဲ့သင်ဟာအနာဂတ်မှာအမိကိုကင်းပြီးစိတ်တဲ့အလွန်ခိုင်မာတဲ့အုတ်ချုပ်သူဖြစ်လာမယ်သူဖြစ်ပါတယ်သင်ဟာစိတ်ကူးရင်ဆန်းတဲ့အရာတွေထက်လက်တွေ့ကျတဲ့အရာတွေကိုပဲဦးစားပေးတတ်တဲ့သူပါဘဝမှာဘလို့ကြီးမားတဲ့ပြဿနာကြီးတွေကြုံလာပါစေလက်ရည်ကျပြီးအားငင်မနေပဲဒီပြဿနာကိုဘလို့ဖြေရှင်းမလဲဆိုတာကိုချက်ချင်းအုံနောက်နဲ့ဆုံးဖြတ်တတ်ကြပါတယ်ဘဝအနာဂတ်နဲ့စီးပွားရေးသင်ဟာသူတစ်ပါးအောက်မှာအမြဲအနှိမ်ခံပြီးနေရမယ်သူမဟုတ်ပါဘူးသက်30ကျော်လာတဲ့အခါကိုယ်ပိုင်အလုပ်ဒါမှမဟုတ်လုပ်ငန်းခွင်မှာအဆင့်မြင့်တဲ့ယာတုတစ်ခုကိုကိုယ်ပိုင်အရေးချင်းနဲ့ရယူနိုင်ပါလိမ့်မယ်ဝေကြေးစုဆောင်းမှုအလွန်ကောင်းပြီးအနာဂတ်မှာတည်ငြိမ်တဲ့ဓနဥစ္စာကိုပိုင်ဆိုင်ရပါလိမ့်မယ်နှလုံးသားရေးရာသတိပေးချက်ဒါပေမဲ့စိတ်သက်ပြတ်သားလွန်ပြီးစကားပြောခက်ဆက်ဆက်ပြောတတ်တဲ့သဘာဝကြောင့်အခြေရေးနဲ့အိမ်တော်ရေးမှာတော့တစ်ဖက်လူကတင့်ကိုအေးဆက်လွန်နေဆက်ရုပ်လိုပဲလို့ထင်မှတ်တတ်ကြပါတယ်တင့်ရဲ့အနာဂတ်မှာထီးချမ်းမှုတန်းကိုမခံစားစေရဖို့အတွက်ချစ်ရသူတွေပေါ်မှာစီကံတွေခဏဖေးထားပြီးနူးညံ့တဲ့စကလုံးတွေနဲ့တုံ့ပြန်ပေးဖို့ကံကြမ္မာကအကြံပြုနေပါတယ်လာချမ်းပုံစံမျက်ခုံးဝိုင်းတင့်ရဲ့မျက်ခုံးလေးတွေကလာစမ်း3ရက်ကလာမင်းကြီးလိုမျိုးနူးညံ့ပျော့ပြောင်းစွာနဲ့အပေါ်ကိုလှပစွာကိုညွတ်ဝိုင်းဆက်နေတဲ့ပုံစံမျိုးဖြစ်နေပါသလားဒါဟာလက္ခဏာကျမ်းအရမေတ္တာရှင်မျက်ခုံးလို့ခေါ်ပါတယ်ဒီလိုမျက်ခုံးပိုင်ရှင်တွေဟာနှလုံးသားအလွန်နူးညံ့ကြတယ်ခံစားချက်ရှိကြတယ်သူတော်ဘာပေါ်စာနာတတ်ကြပါတယ်နုပညာအာယုံခံစားမှုအလွန်မြင့်မားပြီးပတ်ဝန်းကျင်ကိုအမြဲတမ်းပျော်ရွှင်အောင်ထားရှိခြင်းသူတွေဖြစ်ပါတယ်ဘဝအနာဂတ်နဲ့လူမှုရေးကံတင့်ရဲ့အနာဂတ်ဟာလူချစ်လူခင်ပေါ်များခြင်းဆိုတဲ့ကောင်းချီးမင်္ဂလာနဲ့ပြည့်စုံနေပါတယ်ဘဝမှာဘယ်နေရာသွားသွားကိုညီမဲ့သူစောင့်မမဲ့သူမိတ်ဆွေကောင်းတွေအမြဲပေါ်လာတတ်ပါတယ်စီးပွားရေးမှာလည်းလူထုနဲ့ဆက်ဆံရတဲ့အလုပ်ဝန်ဆောင်မှုအလုပ်ဒါမှမဟုတ်အမှုပညာနဲ့ပတ်သက်တဲ့အလုပ်တွေမှာမထင်မှတ်ပဲအောင်မြင်မှုအကြီးကျယ်ရရှိတတ်ပါတယ်လုံသားရေးရာခံစားချက်သင်ဟာအချစ်ကိုအသက်ထက်တန်ဖိုးထားတဲ့သူဖြစ်လို့ဘဝမှာအချစ်ကြောင့်မျက်ရည်ခဏခဏကျဖို့ပါလိမ့်မယ်သူတစ်ပါးကိုအယုံလွယ်တတ်တဲ့ဇေယျကြောင့်
လင်းလင်းလှည့်ဖျားတာခံရတတ်ပါတယ်ဒါပေမဲ့စိတ်မပူပါနဲ့တင့်ရဲ့ရိုးသားဖြူစင်မှုကြောင့်အသက်ကြီးပိုင်းမှာတင့်ပေါ်တကယ်တန်ဖိုးထားတဲ့ဖိုးစာရှင်စစ်နဲ့စုံတွေ့ပြီးနှွေးထွေးတဲ့အိမ်တော်ရေးအိမ်လေးကိုတိဆောက်ခွင့်ရရှိမယ်အနာဂတ်ရှိနေပါတယ်ဒလွယ်ခုတ်မြက်ခုံးသို့မဟုတ်အထက်ထောင်မြက်ခုံးရဲ့အမြီးပိုင်းဟာအောက်ကိုစိုက်မနေဘဲနှစ်ထင်ဘက်ကိုဓာတ်စင်းလွယ်ထားသလိုမျိုးအထက်ကိုပင့်တဲပြီးစောင်းတက်သွားတဲ့ပုံစံမျိုးဖြစ်နေပါသလားဒါဟာကဘာကျော်စစ်သူကြီးတွေတော်လိုင်းရင်သမားတွေနဲ့ဩဇာအာဏာကြီးမားတဲ့ခေါင်းဆောင်တွေမှာတွေ့ရတတ်တဲ့တတိရှင်မြက်ခုံးပုံစံဖြစ်ပါတယ်ဒီလိုမြက်ခုံးမျိုးရှိနေရင်သင်ဟာငယ်စဉ်ကတည်းကမတရားမှုကိုမခံကျင်စိတ်ရှိတယ်စိန်ခေါ်မှုတွေကိုမကြောက်ဘူးလောကကြီးကိုရဲရဲဝံ့ဝံ့ရင်ဆိုင်ရတဲ့အာမန်ရှိပါတယ်ဘဝအနာဂတ်နဲ့ကန်ဆာတာသင်ရဲ့အနာဂတ်ဟာတိုက်ပွဲများအတွင်းမှာအောင်မြင်ခြင်းပဲဖြစ်ပါတယ်ဘဝမှာတမန်လိုင်းတိုင်းအေးအေးဆေးဆေးသွားမှာမဟုတ်ပဲလိုင်းတဘိုးတွေအတိုက်ခံတွေကိုကြောဖြတ်ပြီးမှထိတ်ဆုံးကိုရောက်မဲ့သူရဲကောင်းဇာတာမျိုးပါနိုင်ငံရေးစစ်ဖက်ဒါမှမဟုတ်လုပ်ငန်းကြီးတစ်ခုရဲ့ထိပ်ပိုင်းစီမံခန့်ခွဲသူနေရာကိုရောက်ရှိတတ်ပါတယ်သတိပြုရန်အချက်ဒေါသကြီးတက်ခြင်းနဲ့မိမိအတ္တကိုရှေ့တန်းတင်တဲ့ဇယိုက်ကြောင့်ဘဝမှာရန်သူအလွန်များပြားတတ်ပါတယ်အနာဂတ်မှာကြီးပွားသလောက်ရုတ်တရက်ပြုတ်ကျတာမျိုးမဖြစ်စေဖို့အတွက်တီးခံခြင်းဆိုတဲ့တရားကိုလက်ကင်ထားပြီးစိတ်လက်မှန်းပါဆုံးဖြတ်ချက်တွေကိုအမြဲတမ်းဆင်ခြင်ဖို့ကံကြမ္မာကသတိပေးနှိုးဆော်နေပါတယ်အပိုင်း3မြက်ခုံးနှစ်ခုကြားကအကွာအဝေးရဲ့လျှို့ဝှက်ချက်မြက်ခုံးပူဇံတွေကိုဆက်မပြောခင်အလွန်ရေးကြီးတဲ့လျှို့ဝှက်ချက်တစ်ခုကိုကျွန်တော်ပြောပြချင်ပါတယ်ဒါကတော့တင့်မြက်ခုံးနှစ်ခုကြားကအကွာအဝေးဆိုတဲ့ဖြတ်တန်းမှုတကားပါပဲတာမုဒ္ဒိကကျမ်းတွေအရာမြက်ခုံးနှစ်ခုကြားကနှာခေါင်းအထက်နေရာကိုအန်တန်လို့ခေါ်ပြီးဒါဟာလူတစ်ယောက်ရဲ့စိတ်သဘောထားနဲ့ကံပွင့်မှုကိုပြသတဲ့တကားဖြစ်ပါတယ်မျက်ခုံးနှစ်ခုကြားအလွန်ကျဉ်းမြောင်းခြင်းဒါမှမဟုတ်မျက်ခုံးနှစ်ခုဆက်နေခြင်းတကယ်လို့တင့်မျက်ခုံးနှစ်ခုဟာအလွန်နီးကပ်နေပြီးတစ်ခုနဲ့တစ်ခုထိလူနီးပါဖြစ်နေတယ်ဆိုရင်တင်ဟာစိတ်ပူပန်မှုအလွန်များတဲ့သူပါအတိတ်ကနာကျင်မှုတွေကိုရင်ဖက်ထိတ်ကနေမထုတ်နိုင်ပဲအမြဲတမ်းတေးမှတ်ထားတဲ့သူဖြစ်ပါတယ်ဒါဟာကံပွင့်မဲ့တကားကိုပိတ်ထားသလိုဖြစ်နေတယ်လို့ဘဝမှာအလုပ်တွေအဆင်မပြေဖြစ်တာလမ်းခွဲမှားတာမျိုးကြုံရတတ်ပါတယ်ဒီလိုလူမျိုးတွေနဲ့မျက်ခုံးကြားကအမွေမြင်တွေကိုစနစ်တကျရိပ်သိမ်ပေးခြင်းဖြင့်ကံပွင့်အောင်ပြုပြင်နိုင်ပါတယ်မျက်ခုံးနှစ်ခုကြားလက်နှစ်ချောင်းစာအကွာဝေးရှိခြင်းဒါဟာအလွန်လှပပြီးအချိုးကျတဲ့ပုံစံပါသင်ဟာစိတ်သဘောထားကြီးမြတ်တဲ့ခွင့်လွတ်တတ်တဲ့အကောင်းမြင်စိတ်ရှိပါတယ်သင်ရဲ့အနာဂတ်ဟာဘလို့အခက်ခဲကြုံရပါစေလမ်းကြောင်းအသင့်တွေချက်ချင်းပွင့်ပြီးလွတ်မြောက်နိုင်တဲ့ကံပွင့်စာတာပိုင်ရှင်တွေပဲဖြစ်သွားတယ်နားဆင်နေကြတဲ့မိဘပြည်သူမိတ်ဆွေပေါင်းတို့ခင်ဗျာကျွန်တော်တို့မျက်ခုံးရဲ့အခြေခံသဘောတရားတွေရဲ့အဓိကကျတဲ့ပုံစံချို့ကိုမှန်နေကြည့်ပြီးတိုက်ဆိုင်စစ်ဆေးပေးကြပြီးပြီနော်ခုဆက်ပြီးတော့လူအများစုသတိမထားမိပဲကြော်သွားတတ်တဲ့မျက်ခုံးအမွှေးမြင်တွေရဲ့အထူအပါမျက်ခုံးအပေါ်ကအမာရွတ်နဲ့ပြတ်တောက်မှုတွေကတဆင့်သင်ဘဝရဲ့တက်တန်းတစ်လျှောက်ဘလို့အတက်ကြတွေကြုံရမလဲဆိုတာနဲ့ပတ်သက်ပြီးလျှို့ဝှက်ချက်တွေကိုဆက်လက်ရှင်းပြပေးသွားပါမယ်စိတ်ကိုလျှော့ချလိုက်ပါပြီးတော့သင်မျက်ခုံးရဲ့အမွှေးမြင်လေးတွေကိုလက်ချောင်းလေးတွေနဲ့တစ်ချက်ပို့ပြီးတော့ပြန်ဆန်းကြည့်ပါဦးပိုင်းလေးမျက်ခုံးအမွှေးမြင်အထူပါနဲ့ဇယိုက်လက္ခဏာကျမ်းတွေမှာပုံစံတွေမကားပဲမျက်ခုံးအမွှေးတွေရဲ့တိတ်သီးစားကိုလည်းအဓိကထားကြည့်ရပါတယ်မျက်ခုံးအလွန်ထူပြီးမင်းနဲ့တဲ့ပုံစံကင်ကြည့်လိုက်ရင်အမွှေးမြင်တွေကတန်မာပြီးထူးထူးထဲထဲရှိနေတဲ့မျက်ခုံးမျိုးကိုပိုင်ဆိုင်ထားပါသလားမျက်ခုံးထူတဲ့သူတွေဟာအနာဂတ်မှာတက်ကြွထက်မြက်ပြီးဇွဲလွန်ကြီးမားတဲ့လုပ်ငန်းရှင်တွေဖြစ်လာမယ်သူတွေပါသင်ဟာမွေးရပါကျမ်းမာရေးစွမ်းအားနဲ့ခန္ဓာကိုယ်ခုခံအားလွန်ကောင်းမွန်ပါတယ်ဆရာထက်တန်းနဲ့ဘေးရမဆိုဇွတ်တရနဲ့အောင်မြင်အောင်လုပ်တတ်တဲ့အာမန်ရှိပါတယ်ဘဝအနာဂတ်နဲ့စီးပွားရေးသင်ရဲ့အနာဂတ်ဟာစွမ်းရည်နဲ့ပြည့်နှက်နေပါတယ်ဘဝရဲ့ရှေ့တန်းကိုရောက်ဖို့အခွင့်အရေးတွေအများကြီးကြုံရပါလိမ့်မယ်အထူးသဖြင့်ကိုယ်ပိုင်အာမန်နဲ့ရုန်းကန်ရတဲ့စီးပွားရေးလုပ်ငန်းတွေဥဆောင်ရတဲ့အခန်းကဏ္ဍတွေမှာငွေကြေးဒဏ္ဍအစမတန်ရှာဖွေနိုင်ပါလိမ့်မယ်သတိပြုရမယ့်အချက်တွေကတော့မျက်ခုံးလွန်ထူတဲ့သူတွေဟာစိတ်တိုးလွယ်ခြင်းဇွတ်ဆန်ခြင်းနဲ့အရာရာကိုဖြစ်ခြင်းသလိုချက်ချင်းဖြစ်ခြင်းဆိုတဲ့စိတ်ဒဏ်ရာတွေရှိတတ်ပါတယ်ဒေါသကိုမထိန်နိုင်ရင်အနာဂတ်မှာရရှိရတဲ့အောင်မြင်မှုတွေဟာ10မိနစ်ထင်ပြာကျသွားတယ်လို့စိတ်ကိုအေးချမ်းအောင်ထိန်းချောင်းဖို့ကံကြမ္မာကသတိပေးနေပါတယ်မျက်ခုံးပါလွာပြီးကျဲတဲ့ပုံစံမှန်ထဲမှာကြည့်လိုက်တဲ့အခါမျက်ခုံးအမွှေးလေးတွေကဖြော့တော်ရှိလာတယ်ဒါပေမဲ့အမွှေးတွေကအလွန်ကျဲပြီးအသားရည်ကိုထင်းထင်းရှားရှားမြင်နေရတဲ့ပုံစံမျိုးဖြစ်နေပါလားဒါဟာလက္ခဏာအကျမ်းအရဉာဏ်ပညာရှင်ဒါမှမဟုတ်အတွေးခေါ်သမားရဲ့မျက်ခုံးဖြစ်ပါတယ်သင်ဟာကြွက်သားအားထက်အုံနောက်အားကိုပိုသုံးရမယ်သူပါစိတ်ခံစားမှုနူးညံ့သိမ်မွေ့တယ်အသေးစိတ်မြင်တတ်တယ်သူတစ်ပါးမတွေးမိတဲ့အရာကို
ကြိုတင်စဉ်းစားမိတတ်တဲ့သူဖြစ်ပါတယ်ဘဝအနာဂတ်နဲ့ကံကြမ္မာတင့်ရဲ့အနာဂတ်ဟာဤပညာနဲ့ပညာရေးပိုင်းဆိုင်ရာမှာအောင်မြင်ခြင်းဖြစ်ပါတယ်ကိုယ်လက်လှူရှားရုန်းကန်ရတဲ့အလုပ်တွေတည်းဆိုင်စီးရင်ဤပညာအကြံပေးဒါမှမဟုတ်အမှုပညာဖန်တီးမှုတွေမှာပါရမီပါပါတယ်အသက်ကြီးပိုင်းမှာတိတ်ဆိတ်အေဂျင့်ပြီးဂုဏ်သိက္ခာရှိလာတဲ့ဘဝကိုပိုင်ဆိုင်ရတတ်ပါတယ်လုံသားရေးရာသတိပေးချက်မြခုံးပါတဲ့သူတွေဟာဘဝမှာအထီးကျန်ခြင်းခံစားချက်ကိုခဏခဏကြုံရတတ်ပါတယ်စိတ်ကားငယ်လွယ်ကြတယ်လူများကြားထဲမှာရှိနေတော့ငါ့ကိုဘယ်သူမှနားမလဲပါလားဆိုပြီးစိတ်ညစ်တတ်ကြပါတယ်ကျမ်းမာရေးအရာလဲမွေရပါစွန့်ရင်အနေငယ်အားနေတဲ့လို့အစားအသောက်နဲ့အနားယူမှုကိုအထူးဂရုစိုက်ဖို့လိုအပ်ပါတယ်အပိုင်းကမျက်ခုံးပြတ်တောက်ခြင်းဒါမှမဟုတ်အမာရွတ်ရှိခြင်းရဲ့သတိပေးချက်ကဲအခုပိုင်းမှာတော့တင့်ဘဝအတွက်အရေးကြီးဆုံးကဏ္ဍတစ်ခုဖြစ်လာနိုင်ပါတယ်တင့်မျက်ခုံးမှာငယ်စဉ်ကချော်လေးလိုပဲဖြစ်ဖြစ်တစ်ခုကြောင့်ပဲဖြစ်ဖြစ်ရရှိတဲ့အမာရွတ်ရှိပါသလားဒါမှမဟုတ်အမာရွတ်မရှိဘဲမျက်ခုံးမွေးတွေကအလေတက်တွေမှာပြတ်တောက်နေတာမျိုးရှိပါသလားမျက်ခုံးဆိုတာဘဝရဲ့မိတ်ဆွေအေးလို့ပြောခဲ့တဲ့အတွက်မျက်ခုံးမှာအမာရွတ်ရှိခြင်းပြတ်တောက်ခြင်းဟာလူမှုရေးနဲ့ငွေကြေးရိုစိတ်မှုကိုပြတဲ့အလွန်ပြင်းထန်တဲ့နမိတ်လက္ခဏာဖြစ်ပါတယ်မိတ်ဆွေနဲ့ညီကိုမောင်နှမကန်ခေခြင်းမျက်ခုံးပြတ်တောက်နေသူတွေဟာဘဝမှာသူတစ်ပါးကိုကူညီပေမယ့်ကျေးဇူးမတင်ခံရတာတငယ်ချင်းတွေရဲ့တစ္ဆာဖောက်မှုကိုခံရတာဒါမှမဟုတ်ညီကိုမောင်နှမအချင်းချင်းအမွေကိစ္စဝေကြီးကိစ္စတွေကြောင့်စကားများလမ်းခွဲရတာမျိုးကိုကြုံရတတ်ပါတယ်အသက်32နှစ်ကနေ34နှစ်အတွင်းဘဝအလှည့်ပြောင်းမျက်ခုံးရဲ့ကန်ဆာတာစိုးမိုးတဲ့အသက်32နှစ်ကနေ34နှစ်အတွင်းမှာစီးပွားရေးရုတ်တရက်လဲပြိုတာအလင်ခံရတာဒါမှမဟုတ်အချစ်ရေးမှာကြီးမားတဲ့ကွဲကွာမှုဒဏ်ကိုခံစားရတတ်ပါတယ်ဖြည့်ရှင်းနည်းရတရားကတော့တကယ်လို့တင့်မှာမွေးရပါမျက်ခုံးပြတ်တာဒါမှမဟုတ်အမာရွတ်ရှိတာကြုံနေရရင်စိတ်တမကြပါနဲ့အခုခေတ်မှာဒီလိုအားနည်းချက်တွေကိုကာကွယ်ဖို့အတွက်မျက်ခုံးမွေးခဲတံနဲ့အမြဲတမ်းပြတ်နေတဲ့နေရာကိုစင်အောင်ဖြစ်ဆက်ဆွဲပေးခြင်းဒါမှမဟုတ်မျက်ခုံးဆေးမင်ထိုးခြင်းပြုလုပ်ပေးခြင်းနဲ့တင့်မျက်နှာရဲ့စွန့်ရင်စီးဆင်းမှုကိုပြန်လည်ညီညွတ်စေပြီးကန်ဆာတာဆိုးကိုကျော်လွှားနိုင်ပါတယ်လို့ခေတ်သစ်ကံကြမ္မာပညာရှင်တွေကဆိုပါတယ်။ပိုင်း6ခေတ်သစ်မျက်ခုံးပြုပြင်ခြင်းနဲ့ကန်ဆာတာအပြောင်းလဲဒီနေရာမှာမေးစရာမေးခွန်းတစ်ခုရှိလာပါတယ်။ကျမတို့ကမျက်ခုံးကိုရေးလိုက်တယ်။ဒါမှမဟုတ်စီးပင်ထိုးပြီးပုံစံပြောင်းလိုက်ရင်ကံကြမ္မာဟောပြောင်းသွားနိုင်လားဆိုတဲ့မေးခွန်းပါ။အဖြေကတော့တေချာပေါက်ပြောင်းလဲနိုင်ပါတယ်။ဘာဖြစ်လို့လဲဆိုတော့တင့်ရဲ့မျက်ခုံးပုံစံကိုပြောင်းလဲလိုက်တဲ့အခါတင့်မျက်နှာရဲ့အချိုးအစားပြောင်းလဲသွားပါတယ်။အဲ့ဒီခါမှာတင့်ကိုကြည့်ရသူရဲ့အာယုံခံစားဖို့ပြောင်းလဲသွားတယ်လို့တင့်ကိုယ်ပိုင်စိတ်ထဲမှာလည်းကိုယ့်ကိုယ်ယုံကြည်မှုတွေချက်ချင်းတိုးတက်လာတတ်ပါတယ်။အဲ့ဒီယုံကြည်မှုတွေကတဆင့်တင့်ရဲ့ aura တွေကောင်းမွန်လာပြီးလက်ပွင့်ခြင်းမျက်နှာပွင့်ခြင်းဆိုတဲ့အကျိုးကျေးဇူးတွေကိုရရှိစေတာပဲဖြစ်ပါတယ်။ဒဏလက်ပွင့်စေမဲ့မျက်ခုံးပြုပြင်နေလမ်းညွန်မျက်ခုံးကိုအလွန်အမင်းပါလွာပြီးချွန်မြောက်အောင်မလုပ်ပါနဲ့ဒါဟာဘဝကိုထီးကျန်စေပြီးလက်ပိတ်စေပါတယ်မျက်ခုံးရဲ့အမီးပိုင်းကိုအောက်ကိုစိုက်မနေပါစေနဲ့မျက်ခုံးအမီးအောက်စိုက်နေရင်အသက်ကြီးပိုင်းမှာစိတ်ဆင်းရဲတတ်ပါတယ်အမြဲတမ်းအနှဲငယ်အထက်ကိုပင့်ပြီးဆွဲပေးပါမျက်ခုံးကြားကအမွှေးမြင်တွေကိုအမြဲတမ်းတန့်ရှင်းအောင်ထားပါရင်ခွင်တစ်ပန်းပွင့်နေမှသာငွေကြေးတွေအစမတန်စီးဝင်လာမှာဖြစ်ပါတယ်ချစ်လာစွာသောနားဆင်သူမိတ်ဆွေပေါင်းတို့ခင်ဗျာမှန်ထဲမှာမြင်နေရတဲ့မျက်ခုံးပုံစံတွေဟာတင့်ရဲ့အတိတ်ဘဝကပါရမီနဲ့မွေးရပါကံတရားတွေကပေးလိုက်တဲ့အရေးရောင်နေတာဖြစ်ပါတယ်ပုံစံကောင်းရင်ဝမ်းသာမှာဖြစ်တယ်လို့ပုံစံမကောင်းရင်လည်းစိတ်ပြက်အားငယ်နေဖို့လိုပါဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့လူသားတွေရဲ့အနာဂတ်ကိုတကယ်လက်တွေ့ဆုံးဖြတ်ပေးမှာကတော့မှန်တွေကမျက်ခုံးတွေမဟုတ်ပဲအဲ့ဒီမျက်ခုံးတွေရဲ့အောက်မှာရှိတဲ့တင့်ရဲ့အုံနောက်နဲ့နှလုံးသားကပြုလုပ်မဲ့လက်ရှိလုပ်ရကံတာဖြစ်လို့ပါပဲဒီညကစားပြီးကိုယ့်ကိုပိုယုံကြည်ပါစိတ်ကောင်းစေနာကောင်းနေနဲ့လောကကြီးကိုရင်ဆိုင်ပါဒါဆိုရင်တင့်ရဲ့မျက်ခုံးပုံစံဘလို့ပဲရှိနေပါစေတင့်ရဲ့အနာဂတ်ဟာပန်းခင်းတဲ့လမ်းတစ်ခုလိုလှပလန်းဆန်းလာမှာအသေးချပါပဲဒီနေ့ညမှာနားဆင်သူမိတ်ဆွေအားလုံးဘဝအနာဂတ်ခီးမှာအပူပင်ကင်းဝေးကြပါစေမျက်နှာပွင့်လက်ပွင့်ပြီးဖုံးကန်ကြီးမားသူများဖြစ်ကြပါစေကြောင်းကျွန်တော်နှလုံးသားတွေကနေအနက်ရှိုင်းဆုံးစုမုံကောင်းတောင်းပေးလိုက်ရပါတယ်အားလုံးပဲကိုယ်စိတ်နှပြအေးချမ်းသာယာရှိကြပါစေခင်ဗျာ